မနေ့ကရှင်တိုင်ကစားခဲ့တဲ့အာရှဖူးဆက်ဖလားချစ်စစ်ပွဲအုပ်စုအီးရဲ့ပွဲစဉ်တစ်ပွဲဖြစ်မြန်မာတင်းဟာပါလက်စတိုင်းတင်းနဲ့ရှင်တိုင်ကစားသွားခဲ့ပါလေပွဲစကတဲ့နှစ်တင်းစလုံးဟာတစ်ဖက်နဲ့တစ်ဖက်အပြန်အလှန်ဖြစ်ကစားခဲ့ကြပြီးကြိုင်ပွဲဟာလည်းကြည့်ကောင်းနေခဲ့ပါလေအပိုင်ခွင့်ရင်းများရရှိခဲ့ကြပေမဲ့အတုံးချနိုင်ခြင်းမရှိတော့ကြောင့်ဘူးရရှိရန်ခက်ခဲနေခဲ့ပါလေပွဲကစားချိန်16မိနစ်မှာပါလက်စတိုင်းတင်အခွင့်ကိုစတင်ရရှိခဲ့ပါလေမြန်မာတင်ဟာခြေပတ်ကိုပြန်လည်ရရှိရန်ကြိုးစားခဲ့ပေမဲ့ပါလက်စတိုင်းဂူရမာလက်ဆောင်ပြနေခဲ့ပါလေဒုတိယပိုင်းအစမှာမြန်မာတင်တွဲခြေပတ်ကိုငိမ့်မင်းစုကပြန်လည်တွင်းယူခဲ့ပါလေဒုတိယပိုင်းမှာမြန်မာတင်ဟာပုံမဖြစ်ကစားလာခဲ့ပြီးဂူရနိုင်မဲ့အခွင့်ရင်းများစွာဖန်တီးနိုင်ခဲ့ပေမဲ့လွဲချော်နေခဲ့ပါလေပွဲကစားချိန်မိနစ်30နောက်ပိုင်းမှာမြန်မာတင်ဟာအနိုင်ကိုရရှိရန်အတွက်တိုက်စစ်ဖွင့်ကစားလာခဲ့ပါလေပါလက်စတိုင်းတင်ဟာတံမြန်တိုက်စစ်ကနေတဆင့်အခွင့်ရေးအချို့ရရှိခဲ့ပေမဲ့အတုံးချနိုင်ခဲ့ခြင်းမရှိပါဘူးဝဲကစားချိန်နောက်ဆုံးမိနစ်မှာမြန်မာတင်ကောင်းဆောင်မျိုးမြင့်ဆိုရဲ့အမာကနဲ့တဆင့်ပါလက်စတိုင်းတင်ကိုရနိုင်မဲ့အကောင်းဆုံးခွင့်ရရရှိခဲ့ပေမဲ့လွဲချော့သွားခဲ့ပါလေဝဲကစားချိန်နောက်ဆုံးစက္ကန့်အရောက်မှာတော့လိုင်းဘွဲအောင်ရဲ့ပေပုံမှုကနေငိမ့်မင်းဆိုကအကောင်းဆုံးပိတ်တွင်ကမြန်မာတင်အနိုင်ကိုရရှိသွားခဲ့ပါလေဝဲပြီးမှတော့မြန်မာတင်ဟာပါလက်စတိုင်းတင်းကိုငကူတကူဖြစ်အနိုင်ရရှိသွားခဲ့ပါလေမြန်မာတင်းဟာနှစ်ဖြာစက်တင်ဘာလ9ရက်နေ့မှာတော့အိန္ဒိယတင်းနဲ့ဆက်လက်ရှင်ပြိုင်ကစားရမည်ဖြစ်ကြောင်းသိရပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်